အရှိတကောင်မြို့နယ်မှာရှာအိမ်မှုအမျိုးသားတဦးမြားတကောင်မြို့နယ်မှာဘေးတွင်းဆိုင်ကမောင်းနေသူအမျိုးသားတဦးတနက်နေ့ပြစ်ခတ်ခံရမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။အရှိတကောင်မြို့နယ်အမှတ်118ရပ်ကွက်ဦးမြူလန်းနှင့်အောင်တပြေလန်းကျောင်းမှာအမှတ်125ရပ်ကွက်အသက်35နှစ်အရွယ်ရှာအိမ်မှုဦးကျော်လွင်ဆိုသူဟာဇူလိုင်21ရက်နေ့နက်9နာရီခွဲကဆိုင်ကမောင်းနေလာစဉ်ဆိုင်ကဖြင့်အနောက်မှလိုက်လာတဲ့စစ်စစ်ဆဲအမျိုးသားနှစ်ဦးကတနက်ဖြန်ပြစ်ခတ်ထွက်ပြေးသွားကြောင်းသိရပါတယ်။တနက်ဖြန်ပြစ်ခတ်ခံရမှုကြောင့်ဦးကျော်လွင်မှာနဖူးနှင့်ဝမ်ပိုက်တို့မှာတနက်တံရများရရှိခဲ့ကတေဆုံးခဲ့ကြောင်းသိရပါတယ်။မြောက်တကုံမြို့နယ်38ရပ်ကွက်ရာစားဒရစ်လန်းနှင့်ခရီလန်းတောင်းမှာဘေးတဲဆိုင်ကမောင်းနေသူအသက်45နှစ်အရွယ်ဦးကျော်စံဝင်းဟာဇူလိုင်20ရက်နေ့နက်9နာရီခွဲကနေအိမ်သို့မောင်းနေပြန်လာစဉ်ဆိုင်ကဖြန်အနောက်မှမောင်းနေလိုက်ပါလာတဲ့စစ်စစ်ဆဲအမျိုးသားနှစ်ဦးကတနက်ဖြန်ပြစ်ခတ်ထွက်ပြေးသွားကြောင်းဦးကျော်စံဝင်းဟာဦးခေါင်းနှင့်တနက်တံရရရှိကတေဆုံးသွားကြောင်းသိရပါတယ်။